ကျတော့ဒီဆေးကောင်စီကညီမတို့ခေါ်ပြီးတော့မေးရပေါ့နော်ဒီစမရှူမှာလားတောင်းမို့ရှင်ဒီအနုပြန်လို့ဒီဆက်လုံးမှာတစ်ခုပဲရွေးခိုင်းတာပေါ့နော်အဲ့တော့အဲ့ရက2014ဆိုတော့ကျတော့အဲ့2014-2015ပတ်ချာလေးလောက်ကနေစပြီးတော့ပြည်သက်နဲ့ဟိုဝေးသွားတာပေါ့နောက်ပိုင်းကတော့ဒီ social media ဖြစ်ဖြစ်လာတော့အပြင်မှာ RD Facebook မှာတက်ပုံလေးတင်ဖြစ်တာမျိုးနောက်ပွဲဖိတ်တာလေးတက်ဖြစ်တာမျိုးလောက်ပဲရှိရတာပေါ့ဟုတ်ကဲ့အနုပညာအလောက်ကတော့အလိုစလုပ်ခဲရလဲအလိုမြင့်မြတ်နူးနူးနဲ့လုပ်ခဲရဆိုတော့ကြပြီးတော့အလိုအဲစေးကြောင်းတစ်ဖက်နဲ့ဆိုတော့ကြတော့အများကြီးလည်းမရိုက်ဖြစ်ဘူးဒါပေမဲ့ရိုက်ဖြစ်တဲ့လောက်electricity လေးတွေကြောင်ရလေးတွေကလည်းသူ့အတိုင်းတိုင်းနဲ့သူပောက်တယ်ဆိုတော့ကြတော့ကြည်လဲကြည်နဲ့တဲ့အလိုနှမျောလဲနှမျောပါပဲဟုတ်စစချင်းချင်းဒီဆေးကြောင်းစတက်ခရေကတော့တို့ဒီဆေးရဝင်အလုံးနဲ့နှုတ်ပြန်လို့ရွှေခိုင်းမယ်ဆိုတော့တိပြီးတာပေါ့နော်အဲ့တော့ဟိုခွဲရပြီးသွားလို့ရှင်တော့ဒီဆေးရဝင်လို့ကိုပဲရွှေမယ်လို့စဉ်းစားပြီးတော့လုတ်ခဲ့ရပါပေါ့နော်အဲ့တကယ်ရွှေလာခိုင်းတဲ့အချိန်မှာတော့ကိုကနှစ်ခုလုံးမျက်မျက်နှုံနှုံလဲခဲ့ဆိုတော့ခတ်တော့ခတ်ခဲ့ခဲ့ပေါ့နော်ဒါမဲ့လဲဒါကိုပဲရွှေမယ်လို့စဉ်းစားထားတာဖြစ်တဲ့အတွက်ကြောင့်မို့လို့လဲဟိုဟာအများကြီးတော့ဟိုအကြာကြီးတော့လို့ဆုံးဖြတ်ဆုံးဖြတ်ချက်ခတ်ခဲ့တာတော့မရှိခဲ့ပါဘူးဒါကတော့အမှန်တကယ်ဆိုလို့ရှင်ဒီနည်းနည်းဟိုထိမ့်သိမ့်လုပ်မယ်ဆိုလို့ရှင်တော့ professional နှစ်ခုလုံးတော့လောက်ခွင့်ပေးတဲ့နယ်တော့ညီမကတော့မြင်ပါတယ်တခြားဒီတခြားနိုင်ငံတွေမှာဆိုလို့ရှင်လည်းဒါဟို celebrity လောက်တာရောတခြားဟို professional ဆိုတာဒီဆရာဝန်မှမဟုတ်ဘူးเนาะတခြား business ပါညာ professional တွေနဲ့တွဲလုပ်နိုင်နေဆိုဟိုလူကြောက်ရလို့ခက်ပြပဖြစ်တယ်ဆိုရင်သူတို့လုပ်နိုင်နေဆိုလို့ရှင်တော့ pay လုပ်တဲ့နယ်လို့ညီမကမြင်ပါတယ်ညီမတော့စပြီးတော့ဘွဲရကြရေကညီမကဒီအပြင်အင်္ဂလိပ်ကျောင်းမှာပဲကျောင်းစေကမ်းမှာဆရာဝန်လုပ်နေရပါဘောနော်ဆရာဝန်ပြန်လုပ်နေရပြီးတော့ဒီ special needs ကလေးကိုတပတ်တန်ဆွမ်းကလေးကိုညီမ play therapy ပေးရဒီနောက်ပိုင်းကတော့ special needs ကလေးနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့လှုပ်ဖြစ်မှာပါအခုလည်းအဲ့ဒါနဲ့ပတ်သက်ပြီးတော့ course ကို online ကနေ join ထားပြီး online တက်ဖြတ်နေရပါဘောနော်စရွေးခဲ့ရတော့အဲ့လိုမျိုးနောက်နောက်ရတယ်ဆိုတာမျိုးမရှိဘူးအဲ့ဒီအချိန်ကိုပြန်ရောက်သွားပြီးပြန်ရွေးခိုင်းလဲဆရာဝန်လုပ်ကိုပဲရွေးခဲ့မှာပဲပေါ့နော်နောက်နောက်ရတော့မရှိဘူးဒါပေမဲ့တခါလေကြာရင်တော့ဟိုအမှုညာလို့လုပ်ခဲ့တဲ့အချိန်မျိုးတတိယတာမျိုးလွမ်းတာမျိုးတော့ရှိပါတယ်ကျတော့ဟိုဘယ်လိုခေါ်မလဲညီမတော့လေညီမတို့ခေတ်တုန်းကတော့ဟိုအမှုပညာလှုပ်လှုပ်ရပြီဆိုရင်အပြင်မှာကျူစာဟိုကျူကျူစာစာနဲ့ဒီအဲတကယ်အမှုပညာကိုပြိတက်ကိုပြတော့ပြပြီးရောမှညီမတို့ဒီအောင်မြင်ခဲ့အောင်နော်ကျတော့ဒီ Facebook မှာအကယ်၍အရင် trend ဖြစ်သွားပြီဆိုရင်ဒါ follower များပြီဆိုလို့ရှိရင်အဲနာမည်ကြီးလာတယ်ပေါ့နော်အဲ့ဟာလေးတော့နည်းနည်းဟို꽈ချချက်လေးရောရှိရပေါ့ခေတ်ကတော့တိတ်မတူတော့ကျတော့ညီမအများကြီးတော့ comment မပေးချင်ပါဘူးညီမရဲ့အမေကဟိုအမေရဲ့တငယ်ချင်းကလင်းရောင်ဦးပိုစတာဖြန့်ချီရပါတော့။အဲသူကဒီအမေနဲ့ကြောင်းလိုက်ပို့ရင်လည်းကြောင်းရှိမှတွေ့ရောဒီပိုစတာရိုက်ချင်တယ်ဆိုပြီးတော့ပိုစတာကိုကိုဝနာဖာနီစီမှာရိုက်ဖြတ်တာ။အဲ့ရနေပြီးတော့ကိုဝနာဖာနီစီကအဲပုံနေမြင်ပြီးတော့ညီမရဲ့ဆရာဒီဇိုင်နာကိုမျိုးကျော်ပေါ့နော်။သူကနေပြီးတော့ follow me ရိုက်ပို့လာခေါ်ရနေ follow me ရနေစပြီးတော့ညီမလောက်ကရောက်လာပါတော့။အဲ့တော့လည်းအမှန်တော့ဒီဆေးကြောင်းစတက်တဲ့အချိန်မှာအမှုညာလို့ပြောစလို့တလို့ဖြစ်သွားတာပေါ့နော်။အဲ့တော့ဆေးကြောင်းတက်တဲ့အချိန်ဆိုတာဟိုကြော်ညာရင်လည်းလာသမျှကိုလက်မခံခဲ့ရအောင်ပေါ့နော်။ပြီးတော့ရုပ်ရှင်ဗီဒီယိုတွေကစလာခေါ်ရဲဆိုတော့အဲဒီအဲ့ဒီအချိန်မှာကိုသားအဲဗီဒီယိုတော့ကလည်းရောက်ခဲ့ပြီးရောရုပ်ရှင်တွေပါရိုက်ဖြစ်မယ်။ရုပ်ရိုက်ဖြစ်နေမယ်ဆိုလို့ရှင်တော့လည်းဒီရုပ်ရှင်ဗီဒီယိုမင်းသမီးတယောက်နေနဲ့ဖြစ်ရင်ဖြစ်နေမှာပေါ့။အဲ့တော့ကလည်းဟုတ်ဒီကျော်ညာတွေနဲ့ဒီကျူကျူရှင်တွေကြောင်းနေနေတော့နည်းနည်းလေးအချိန်တိုက်ပြီးတော့ cancel လုပ်ခဲ့ရတယ်တော့အများကြီးရောရှိပရိသတ်ကတော့အခုချိန်အထိဒီ Facebook မှာဆိုရှင်လဲဒါဟိုကိုကပရိသတ်နဲ့ထိတွေ့ရမရှိတော့ကြာွားလို့ဒါကိုရဲ့ Facebook ပါညာဆိုမသိချာပါဘောနော်အကယ်၍အဲ့လိုပြန်တွေ့ရတဲ့ပုံဒီပိုင်းပြန်တွေ့ရင်ကိုကိုပြန်တွေ့ရဆိုလဲပရိသတ်ကချစ်ပြီးတော့အဲ့လိုမှတ်မိနေတော့မယ်ဖြစ်နေတဲ့အတွက်ကျေးဇူးလည်းအများကြီးတင်ပါတယ်အရန်လည်းကန်ကောင်းပါတယ်လို့ပေါ့